ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ဦးနိုင်စိုးပါဒီနေ့တော့ကျွန်တော်ဒီပြည်ထောင်စုဝန်ကြီးဌာနကနေပြီးတော့1909ခုနှစ်မြို့များဥပဒေ1909ခုနှစ်ကြေးရွာများဥပဒေကိုတင်မြင့်ဆောင်69အမိန့်နဲ့တားမြစ်ခဲ့တဲ့အမိန့်စာတွေကိုကျွန်တော်ဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်အားလုံးဗဟုသုတရစေခြင်းနဲ့ဆန္ဒကြောင့်အားလုံးကျေးဇူးတင်ပါတယ်ဟုတ်လားကျွန်တော်ဆက်လက်ပြီးတော့တင်ပြပေးသွားပါမယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရပြည်ထောင်စုဝန်ကြီးဌာနရန်ကုန်မြို့1362ခုနှစ်တစောင်းမုံလဆန်း1ရက်2000ပြည့်နှစ်အောက်တိုဘာလ29ရက်နေ့ပြည်ထောင်စုဝန်ကြီးဌာနအမိန့်အမှတ်တင်မြင့်ဆောင်69ကိုဖြည့်စွက်သည့်အမိန့်ပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရပြည်ထောင်စုဝန်ကြီးဌာနသည်မြန်မာနိုင်ငံ၏တည်ဆဲဥပဒေများအရအတင်းအာရမလက်ဝါးပေးဆင့်ဆိုခြင်းမှာတရားမဝင်သည့်အပြင်ပြစ်မှုအဖြစ်ပြဋ္ဌာန်းထားသည့်အတွက်အတင်းအာရမလက်ဝါးပေးဆင့်ဆိုခြင်းမပြုနိုင်ရန်အလို့ငှာ1999ခုနှစ်မေလ14ရက်နေ့ရက်စွဲဖြင့်ထုတ်ပြန်ခဲ့သည့်အမိန့်အမှတ်တင်မြင့်ဆောင်69ကိုနိုင်ငံတော်အေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီ၏ညွှန်ကြားချက်အရအောက်ပါအတိုင်းဖြည့်စွက်အမိန့်ထုတ်ပြန်လိုက်သည်1အဆိုပါအမိန့်အမှတ်တင်မြင့်ဆောင်69၏အပိုက်5ကိုအောက်ပါအတိုင်းအစားထိုး၍လိုက်နာဆောင်ရွက်ရမည်။ကာယဒေသဆိုင်ရာအာဏာပိုင်များတပ်မတော်သားများရဲတပ်ဖွဲ့ဝင်များနှင့်အခြားဝန်ထမ်းများအပါအဝင်သက်ဆိုင်ရာတာဝန်ရှိသူများသည့်1909ခုနှစ်မြို့များအဥပဒေပုံမှ9 1နှင့်ပုံမှ9ခါခွေးတို့တွင်လက်ကောင်း1909ခုနှစ်ကြေးရွာအဥပဒေပုံမှ8 1နှင့်ပုံမှ17ဂါကြီးတို့တွင်လက်ကောင်းမိတို့ပင်ပါရှိစေကမူလောက်အားပေးရန်တို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုခြင်းမပြုရအပိုက်ခါခွေးအထက်အပိုက်ခွဲကာကြီးသည်အများပြည်သူအကျိုးနှင့်ဒေသကံပြည်သူများ၏အကျိုးကိုလက်တလောထိခိုက်စေသည့်မိဘေးရေဘေးလေဘေးငရင်ဘေးကုဆက်ယောဂဘေးကပ်ဘေးစစ်ဘေးငတ်မွန်ခေါင်းပါဘေးနှင့်ပိုးမွားတလိษံများမှကုဆက်တတ်သောယောဂများကြာရောက်သဖြင့်အရေးပေါ်အခြေအနေပေါ်ပေါက်သည့်အခါလောက်အားပေးရန်သို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုခြင်းနှင့်သက်ဆိုင်ခြင်းမရှိစေရသက်ဆိုင်ရာတာဝန်ရှိသူများသည်အထက်အပိုက်1အပိုက်ခွဲခါကိုတွင်ဖော်ပြထားသောကိစ္စရာများအတွက်လောက်အားပေးရန်သို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုရသည့်အခါအောက်ပါအချက်များနှင့်လိုက်နာဆောင်ရွက်ရမည်အောက်ပါအချက်များနှင့်အညီလိုက်ပါဆောင်ရွက်ရမည်ကာယဒေသခံပြည်သူများအပေါ်ကြီးလေးသောဝန်ထုတ်ဝန်ပိုးမဖြစ်စေရခါကိုဒေသခံပြည်သူများအားယင်းတို့၏အမြဲတမ်းအခြေစိုက်နေထိုင်သည့်ဒေသမှထွက်ခွာစေ၍လောက်အားပေးရန်သို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုခြင်းမပြုရခငယ်ဒေသခံပြည်သူတို့အတွက်အရေးကြီးပြီးတိုက်ရအကျိုးပြုသည့်လုပ်ငန်းဖြစ်ရမည်ပုဂ္ဂလိကအကျိုးပုဂ္ဂလိကကုမ္ပဏီအကျိုးပုဂ္ဂလိကအဖွဲ့အစည်းအကျိုးအတွက်မဖြစ်စေရဂါကြီးတမန်လောက်ခဖြင့်အလုသမားမရနိုင်သောအခြေအနေဖြစ်ရမည်ထိုအခြေအနေတွင်ပါဝင်လောက်ကန်ရသည့်ဒေသခံပြည်သူများအားဒေသပေါက်သောလောက်ခနှုံးထားထက်မနှဲပို၍ပေးရမည်ငါကျောင်းဆရာများကျောင်းသားများကိုလှုပ်အားပေးရန်သို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုခြင်းမပြုရစားလုံးမိသားစုစားဖို့နေရေးအတွက်အဓိကထောက်ပံ့ထမ်းရွက်နေသူဖြစ်ပါကမလွဲမရှောင်သာသည့်အခါမှအပဆင့်ဆိုခြင်းမပြုရစလိန်တမန်အလုတ်ချိန်အတွင်းသာလောက်ကင်စေရမည်တမန်အလုတ်ချိန်ထက်ပို၍လောက်ကင်ရပါကအချိန်ပိုလောက်ခပေးရမည်ဇာခွဲအလုံးခွေတွင်မတော်တဆထိခိုက်ဒဏ်ရာရမှုနာမကျန်းမှုမတန်ဆွမ်းမှုအတွက်အလုသမားရော်ကြီးအဥပဒေနှင့်အညီခံစား권ပေးရမည်ဇာမင်ဆိုမြေရောက်တတ်ထုတူးဖော်ရေးလုပ်ငန်းတွင်လောက်ကင်စေခြင်းမပြုရအပိုက်3သက်ဆိုင်ရာတာဝန်ရှိများသည်ဤဖြစ်စွက်သည့်အမိန့်ကိုတိအပိုက်ခွဲခါခွေးတွင်ဖော်ပြထားသောကိစ္စရာများအတွက်လှုပ်ဆောင်ပေးရန်သို့မဟုတ်ဝန်ဆောင်မှုပေးရန်ဆင့်ဆိုလိုသည့်ဆင့်ဆိုရန်လိုအပ်သည့်အခါသက်ဆိုင်ရာခရိုင်အေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီအဖွဲ့ဝင်ဖြစ်သည့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနခရိုင်အုပ်ချုပ်ရေးမှူး၏ခွင့်ပြုချက်ဖြင့်သာဆောင်ရွက်ရမည်အပိုက်4သက်ဆိုင်ရာပြည်내တိုင်းအေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီအဖွဲ့ဝင်ဖြစ်သည့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနပြည်내တိုင်းအုပ်ချုပ်ရေးမှူးများသည်ပြည်ထောင်စုဝန်ကြီးဌာန၏အမိန့်အမှတ်တင်မြင့်ဆောင်69နှင့်ဤဖြည့်စွက်သည့်အမိန့်ကိုသက်ဆိုင်ရာတာဝန်ရှိသူများကလိုက်နာစေရေးအတွက်အထူးဂရုပြု၍ကြီးကြပ်ရမည်အပိုက်5အဆိုပါအမိန့်အမှတ်တင်မြင့်ဆောင်69အပိုက်6တွင်ဤအမိန့်ကိုလိုက်နာရန်ပျက်ကွက်သူသည်တည်ဆဲဥပဒေအရအရေးယူခြင်းခံရမည်ဟုဆိုခြင်းမှာ
ဒေသဆိုင်ရာအာဏာပိုင်များတပ်မတော်သားများရဲတပ်ဖွဲ့ဝင်များနဲ့အခြားဝန်ထမ်းများအပါအဝင်မည်သူမဆိုပြစ်မှုဆိုင်ရာဥပဒေပုံမှန်384အရာလည်းကောင်းအခြားတည်ဆဲဥပဒေအရရအရာလည်းကောင်းအရေးယူခြင်းခံရမည်ဟုဆိုလိုခြင်းဖြစ်ပါသည်ဘုံမှုကြီးတင်လှိုင်ဝန်ကြီးပြည်ထောင်ရေးဝန်ကြီးဌာနဟုပါရှိပါတယ်ခင်ဗျာဒါဒီဥပဒေရဲ့ဒီစကားလုံးစာသားရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကိုအဓိပ္ပာယ်ကိုဖွင့်ဆိုနိုင်တဲ့သူတွေဆိုရင်တပ်မတော်ကပြည်သူလူထုပေါ်မှာဘယ်လောက်အထိစေတနာမေတ္တာထားတယ်ဆိုတာကိုပေါ်လွင်စေမှာဖြစ်ပါတယ်ဒါဒီအမိန့်စာတွေကိုလည်းဒါလူငယ်လေးတွေအနေနဲ့ဒါလေ့လာသင့်ပါတယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ဒါကြောင့်မြန်မာနိုင်ငံတော်အတွက်အမျှော်မြင်ကြီးမားတဲ့မြန်မာတပ်မတော်ကိုလေးစားဂုဏ်ပြုရင်းနဲ့ဟာလားပြည်သူလူထုအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကြီးငြိမ်းချမ်းသာယာဖွံ့ဖြိုးတိုးတက်နိုင်ပါစေခင်ဗျာ